ယေရမိမြည်တမ်းစကားအခန်းကြီး1အငယ်1မှ7စီပင်ကဲ့သို့မြို့သည်လူစိတ်ညံလျက်ထိုင်လေသည်တကားလူမျိုးတို့တွင်ကြီးမြတ်ပူးသောသတို့သမီးသည်မုတ်ဆိုးမကဲ့သို့ဖြစ်၏အပြည်ပြည်တို့၏သခင်မသည်အခွန်ပေးရ၏ညအခါပြင်းစွာငိုကြွေး၍သူ၏ပါးသည်မျက်ရည်နှင့်ဆိုဆွတ်လေ၏ရည်စားအပေါင်းတို့တွင်နှစ်သိမ့်စေသောသူတယောက်မျှမရှိအဆွေခင်မွန်းအပေါင်းတို့သည်တစ္ဆာပြည့်၍ရန်သူဖြစ်ကြပြီယုဒသတို့သမီးသည်ညှင်းဆဲခြင်းကြမ်းတမ်းစွာစေစားခြင်းကိုခံရသောကြောင့်ပြောင်းသွားပြီသာသနာပလူတို့အထဲမှနေလျက်ချမ်းသာမရလိုက်သောသူအပေါင်းတို့သည်ကျင်းမြောင်းရာ၌မိကြ၏အဘယ်သူမျှပွဲသဘင်သို့မလာသောကြောင့်ဇိအုန်လမ်းတို့သည်ညည်းတွားကြ၏သူ၏မြို့တကားရှိသမျှတို့သည်လူစိတ်ညံလျက်ရှိကြ၏သူ၏ယဇ်ပုရောဟိတ်တို့သည်လည်းညည်းတွားကြ၏သူ၏သမီးကညာတို့သည်လည်းနာကြည်းသောစိတ်ရှိ၍သူသည်ကိုယ်တိုင်ညှိုးငယ်လျက်နေရ၏သူပြစ်မှားသောအပြစ်များပြားသောကြောင့်ထာဝရဘုရားသည်ဒဏ်ခတ်တော်မူသဖြင့်သူနှင့်ဆန့်ကျင်ဘက်ပြုသောသူတို့သည်အစိုးရ၍သူ၏ရန်သူတို့သည်ကောင်းစားကြပြီသူ၏သားသမီးတို့ကိုလည်းရန်သူသိမ်းသွားပြီဇိအုန်သူတို့သမီး၏ဂုဏ်အသရေသည်အကြွင်းမဲ့ကွယ်ပြောက်၏သူ၏မင်းသားတို့သည်ကျက်စားရာကိုရှာ၍မတွေ့သောသမင်ဒရယ်ကဲ့သို့ဖြစ်၍လိုက်သောသူရှေ့မှအားမရှိဘဲပြေးသွားကြပြီယေရုရှလင်မြို့သည်ဆင်းရဲငြိုငြင်ခြင်းကိုခံရစဉ်တွင်အရင်ခံစားမှုသောစည်းစိမ်ကိုအောက်မေ့၏သူ၏လူတို့သည်ရန်သူလက်သို့ရောက်၍မဆသောသူမရှိသောအခါဆန့်ကျင်ဘက်ပြုသောသူတို့သည်သူ၏အမှုကိုမြင်၍သူ၏ဆုံးခြင်းကိုကဲ့ရဲ့ကြ၏ယေရုရှလင်မြို့ပြစ်မှားသောအပြစ်သည်အလွန်များသောကြောင့်ယွန်ရှာဘွယ်ဖြစ်လေ၏သူကိုယိုသေဘူးသောသူအပေါင်းတို့သည်သူ၌အချီးစီးရှိခြင်းကိုမြင်သောကြောင့်မထီမဲ့မြင်ပြုကြ၏သူသည်လည်းညည်းတွား၍နောက်သို့ပြန်သွားလေ၏သူ၌မစင်ကြယ်သောလက္ခဏာထင်ရှားတော်လဲနောက်ခံရသောအပြစ်ကိုမအောက်မေ့ထိုကြောင့်မျက်နှာပေးသောသူမရှိဘဲအံ့ဩဘွယ်သောအချင်းအရာနှင့်နှိမ့်ချခြင်းသို့ရောက်လေ၏အိုထာဝရဘုရားအကျွန်ုပ်ဆင်းရဲခြင်းကိုကြည့်ရှုတော်မူပါရန်သူသည်ကိုချီးမြှောက်ပါပြီရန်သူသည်သူ၏စည်းစိမ်ကိုလုယူပါပြီပရိသတ်တော်ထဲသို့မဝင်ရဟုမြစ်တားတော်မူသောသာသနာပလူတို့သည်သူ၏တန်ရှင်းရာဌာနတော်ထဲသို့ဝင်ကြောင်းကိုသူမြင်ရပါ၏သူ၏လူအပေါင်းတို့သည်ညည်းတွားလျက်မုန့်ကိုရှာလျက်နေကြ၏သေဘေးနှင့်လွတ်ခြင်းငှာမိမိစည်းစိမ်ကိုစားเสียဖို့စွန့်ရ၏အိုထာဝရဘုရားအကျွန်ုပ်သည်ရှုံချခြင်းကိုခံရသောကြောင့်ကြည့်ရှုဆင်ခြင်တော်မူပါအငယ်7မှ22အိုခရီးသွားသောသူအပေါင်းတို့ကြည့်ရှုဆင်ခြင်ကြလော့ထာဝရဘုရားသည်ပြင်းစွာအမျက်တော်ထွက်သောနေ့၌ငါကိုညှင်းဆဲ၍ဖြစ်စေတော်မူသောဒုက္ခနှင့်တူသောဒုက္ခရှိသလောအထက်မှမိကိုငါအယိုးထဲသို့လွှတ်လိုက်၍ကြေမွစေတော်မူပြီငါခြေကိုကြောမိစေခြင်းငှာကြော်ကွင်းထောင်၍ငါကိုပြန်စေတော်မူပြီတနေ့လုံးညှိုးငယ်ခြင်းအကြောင်းစိတ်ပြည့်ခြင်းအကြောင်းကိုငါ၌ဖြစ်စေတော်မူ၏ငါပြစ်မှားသောအပြစ်ထမ်းဘိုးကိုလက်တော်နှင့်ငါလည်းပင်ပေါ်၌တက်၍ချီနှောင်ပြီးမှထာဝရဘုရားသည်ငါကိုအားလျော့စေ၍ငါမဆီးတားနိုင်သောသူတို့လက်သို့ရောက်စေတော်မူပြီထာဝရဘုရားသည်ငါ၏သူရဲ့အပေါင်းတို့ကိုငါအလယ်၌ကြော်နင်းတော်မူပြီငါ၏လူပြိုတို့ကိုနှိပ်စက်ခြင်းငှာလူအလုံးရင်းကိုခေါ်တော်မူပြီထာဝရဘုရားသည်ယုဒသတို့သမီးကညာကိုစပြစ်တီးနေရာကျင်း၌နင်းနယ်တော်မူပြီထိုအကြောင်းကြောင့်ငါသည်ငိုရ၏မျက်ရည်ကျလျက်ရှိ၏ငါအသက်ကိုထောက်မ၍ငါကိုနှစ်သိမ့်စေသောသူသည်ငါနှင့်ဝေးပါ၏ရန်သူနိုင်သောကြောင့်ငါသားသမီးတို့သည်ပျောက်ပြက်ကြပြီဇိအုန်သူတို့သမီးသည်မိမိလက်ဝါးတို့ကိုဖြန့်တော်လဲ
နှစ်သိမ့်စေသောသူမရှိ။ထာဝရဘုရားသည်ယာကုပ်ပတ်လည်၌ရန်သူတို့ကိုခန့်ထားတော်မူပြီ။ယေရုရှလင်မြို့သည်သူတို့တွင်ရွံရှာဘွယ်ဖြစ်လေ၏။ထာဝရဘုရားသည်တရားသဖြင့်စီရင်တော်မူ၏။ငါသည်ပညတ်တော်ကိုလွန်ကျူးမိပြီ။လူမျိုးခပ်သိမ်းတို့နားထောင်၍ငါ၏ဒုက္ခကိုဆင်ခြင်ကြပါလော့။ငါ၏လူပျိုနှင့်အပျိုတို့ကိုသိမ်းသွားကြပြီ။ငါသည်ရည်းစားတို့ကိုခေါ်၍သူတို့သည်သစ္စာမရှိကြ။ငါ၏ယဇ်ပုရောဟိတ်တို့နှင့်ငါ၏အသက်ကြီးသူတို့သည်ကိုယ်အသက်မွေးဘို့စားစရာကိုရှာစဉ်ပင်မြို့ထဲ၌အသက်ချုပ်ကြပြီ။အိုထာဝရဘုရားကြည့်ရှုတော်မူပါ။အကျွန်ုပ်ပင်ပန်းပါ၏။ဝမ်း၌ဆူလှိုက်ခြင်းရှိပါ၏။နှလုံးမှောက်လျက်ရှိပါ၏။အကျွန်ုပ်သည်အလွန်ပြစ်မှားပါပြီ။ပြင်မာထားဘေးနှင့်တွေ့ရပါပြီ။အတွင်း၌လည်းသေမင်းနေသကဲ့သို့ရှိပါ၏။အကျွန်ုပ်ညည်းတွားသံကိုကြားသောသူတို့တွင်နှစ်သိမ့်စေသောသူတယောက်မျှမရှိပါ။အကျွန်ုပ်၌ရောက်သောအမှုကိုအကျွန်ုပ်၏ရန်သူအပေါင်းတို့သည်ကြားကြပါပြီ။ကိုယ်တော်ပြုတော်မူသည်ကိုဝမ်းမြောက်ကြပါ၏။ကိုယ်တော်ချိန်းချက်သောနေ့ရက်ကိုရောက်စေတော်မူသောအခါသူတို့သည်အကျွန်ုပ်ကဲ့သို့ပင်ဖြစ်ကြပါစေသော။သူတို့၏ဒုစရိုက်အလုံးစုံတို့ကိုစစ်ကြောတော်မူပါ။အကျွန်ုပ်ပြစ်မှားမိသမျှသောအပြစ်တို့ကြောင့်အကျွန်ုပ်၌ပြုတော်မူသကဲ့သို့သူတို့၌ပြုတော်မူပါ။အကျွန်ုပ်သည်ညည်းတွားခြင်းများပြား၍စိတ်ပျက်လျက်ရှိပါ၏။ခန်းကြီးနှင့်အငယ်1မှ12ထာဝရဘုရားသည်ဇိအုန်သူတို့သမီးကိုအမျက်တော်မိုးတိမ်ဖြင့်ဖုံးလွှမ်းတော်မူပြီ။ဣသရေလမျိုး၏ဂုဏ်အသရေကိုကောင်းကင်မှမြေကြီးတိုင်အောင်ချတော်မူပြီ။အမျက်တော်ထွက်ချိန်၌ခြေတော်တင်ရာခုံကိုမအောက်မေ့ဘဲနေတော်မူပါပြီတကား။ထာဝရဘုရားသည်သနားခြင်းမရှိဘဲယာကုပ်အမျိုး၏နေရာအရပ်ရှိသမျှတို့ကိုမျိုတော်မူပြီ။အမျက်တော်ထွက်သဖြင့်ယုဒသတို့သမီး၏ရဲတိုက်တို့ကိုမြေတိုင်အောင်ဖြိုဖျက်၍နိုင်ငံတော်နှင့်မင်းသားတို့ကိုရှုံချတော်မူပြီ။ပြင်းစွာအမျက်တော်ထွက်၍ဣသရေလ၏ဦးချိုရှိသမျှတို့ကိုဖြတ်တော်မူပြီ။ရန်သူရှေ့မှလက်ရုံးတော်ကိုရုပ်သိမ်းတော်မူပြီ။အရပ်ရပ်လောင်သောမီးတောက်ကဲ့သို့ယာကုပ်အမျိုးကိုလောင်စေတော်မူပြီ။ရန်သူကဲ့သို့လေးကိုတင်လျက်ရန်ဘက်ပြုသောသူကဲ့သို့လက်ျာလက်ကိုချီကြွလျက်တင့်တယ်ခြင်းအသရေရှိသောသူအပေါင်းတို့ကိုသတ်တော်မူပြီ။ဇိအုန်သူတို့သမီး၏နေရာတဲပေါ်မှာမီးကဲ့သို့သောအမျက်တော်ကိုသွန်းလောင်းတော်မူ၏။ထာဝရဘုရားသည်ရန်ဘက်ပြု၍ဣသရေလအမျိုးကို၎င်းဘုံဗိမာန်အပေါင်းတို့ကို၎င်းမျိုတော်မူပြီ။ရဲတိုက်တို့ကိုဖြိုဖျက်တော်မူပြီ။ယုဒသူတို့သမီးငိုကြွေးမြည်တမ်းသောအကြောင်းတို့ကိုများပြားစေတော်မူပြီ။ဝင်းတော်ကိုတောင်ရန်ခြံကဲ့သို့အမှတ်ပြု၍ချိုးဖျက်တော်မူပြီ။မိမိပွဲသဘင်တော်ကိုဖျက်ဆီးတော်မူပြီ။ဇိအုန်မြို့၌ခံသောဓမ္မပွဲနေ့ဥပုသ်နေ့တို့ကိုထာဝရဘုရားမေ့စေတော်မူပြီ။အမျက်တော်အရှိန်ပြင်း၍ရှင်ဘုရင်နှင့်ယဇ်ပုရောဟိတ်ကိုမရှုမမှတ်ပြုတော်မူပြီ။ထာဝရဘုရားသည်မိမိယဇ်ပလ္လင်တော်ကိုပယ်တော်မူပြီ။မိမိသန့်ရှင်းရာဌာနတော်ကိုစက်ဆုပ်တော်မူပြီ။ဘုံဗိမာန်တော်ကိုရန်သူလက်သို့အပ်တော်မူသဖြင့်ပွဲသဘင်ခံသောနေ့၌အသံကိုပြုသကဲ့သို့ရန်သူတို့သည်ထာဝရဘုရား၏အိမ်တော်၌အသံပြုကြပြီ။ထာဝရဘုရားသည်ဇိအုန်သူတို့သမီး၏မြို့ရိုးကိုဖြိုဖျက်မည်ဟုအကြံတော်ရှိသည့်အတိုင်းကြိုးကိုတန်း၍အစဉ်မပြတ်ဖြိုဖျက်တော်မူသဖြင့်အတွင်းမြို့ရိုးနှင့်ပြင်မြို့ရိုးတို့သည်အတူညည်းတွား၍ငိုကြွေးမြည်တမ်းရမည်အကြောင်းပြုတော်မူပြီ။မြို့တံခါးရွက်တို့သည်မြေ၌မြုပ်လျက်ရှိကြ၏။ကန့်လန့်ကျင်တို့ကိုချိုးဖဲ့တော်မူပြီ။ရှင်ဘုရင်နှင့်မင်းသားတို့သည်သာသနာပလူတို့တွင်နေရကြ၏။တရားတော်မရှိပရောဖက်တို့သည်ထာဝရဘုရား၏ဗျာဒိတ်တော်ကိုမခံမရကြ။ဇိအုန်သူတို့သမီး၏အသက်ကြီးသူတို့သည်မြေမှုန့်ကိုမိမိတို့ခေါင်းပေါ်မှပစ်တင်လျက်လျှော်တေအဝတ်ကိုဝတ်စည်းလျက်မြေပေါ်မှထိုင်၍တိတ်ဆိတ်စွာနေကြ၏။
ယေရုရှလင်မြို့သူကညာတို့သည်ခေါင်းကိုငိုက်ဆိုင်ညွတ်လျက်နေကြ၏။ငါ၏လူမျိုးသူတို့သမီးပျက်စီးသောကြောင့်ငါသည်မျက်ရည်ကျ၍မျက်စိပျက်လေပြီ။ဝမ်း၌ဆူလိုက်ခြင်းရှိ၍အသည်းလည်းမြေပေါ်မှာသွန်းလျက်ရှိ၏။အကြောင်းမူကားသူငယ်နှင့်နို့စို့ကလေးတို့သည်မြို့လမ်း၌အားပြက်လျက်နေကြ၏။သူတို့ကလည်းဆန်စပါးနှင့်စပျစ်ရည်သည်အဘယ်မှာရှိသနည်းဟုရန်သူညှဉ်းဆဲသောသူကဲ့သို့မြို့လမ်း၌အားပြက်လျက်အမိရင်ခွင်၌မိမိအသက်ကိုသွန်းလျက်အမိကိုမေးတတ်ကြသည်တကား။အိုယေရုရှလင်သူတို့သမီးသင်၏အမှု၌အဘယ်သက်သေကိုငါပြရမည်နည်း။အိုဇိအုန်သူတို့သမီးကညာသင့်ကိုနှစ်သိမ့်စေခြင်းငှါသင်နှင့်အဘယ်သူကိုငါခိုင်းနှိုင်းရမည်နည်း။သင်၏ပြိုပျက်ရာသည်သမုဒ္ဒရာကဲ့သို့ကျယ်သောကြောင့်အဘယ်သူပြုပြင်နိုင်သနည်း။သင်၏ပရောဖက်တို့သည်အချည်းနှီးသောအရာမိုက်သောအရာတို့ကိုသင့်အဘို့မြင်ကြပြီ။သိမ်းသွားချုပ်ထားသောအမှုကိုပြေစေခြင်းငှါသင်၏အပြစ်ကိုမဖော်မပြဘဲမှားသောရူပါရုံလမ်းလွဲเสียအရာကိုသင့်အဘို့မြင်ကြပြီ။လမ်း၌ရှောက်သွားသမျှသောသူတို့ကဂုဏ်အသရေအထွဋ်မြေတပြင်လုံးရွှင်လန်းရာဘွဲ့ရှိသောမြို့ကားဤမြို့လောဟုယေရုရှလင်သူတို့သမီးကိုလက်ခုပ်တီးလျက်ကဲ့ရဲ့သံကိုပြုလျက်ခေါင်းကိုညှိလျက်မေးတတ်ကြ၏။သင်၏ရန်သူအပေါင်းတို့သည်သင့်တစ်ဖက်၌နှုတ်ကိုဖွင့်ကြ၏။ငါတို့သည်သူ့ကိုမျိုးပြီးအကယ်စင်စစ်ဤသည်နေ့ကငါတို့မျှော်လင့်ခဲ့ပြီးသောနေ့ဖြစ်၏။ငါတို့တွေ့မြင်ရပြီဟုကဲ့ရဲ့သံကိုပြုလျက်အံသွားကိုခဲကြိတ်လျက်ဆိုကြ၏။ထာဝရဘုရားသည်ကြံစီသောအမှုကိုပြုတော်မူပြီးရှေးကာလ၌မိန့်တော်မူသောစကားတော်ကိုပြည့်စုံစေတော်မူပြီးမနှမျောဘဲဖြိုဖျက်တော်မူပြီးရန်သူသည်သင်၏အပေါ်မှာဝမ်းမြောက်ရသောအခွင့်ကိုပေး၍ရန်သူ၏ဥကြိုကိုချီးမြှင့်တော်မူပြီးသူတို့သည်စိတ်နှလုံးထဲကထာဝရဘုရားကိုအော်ဟစ်ကြ၏။အိုဇိအုန်သူတို့သမီး၏မြို့ရိုးသင်၏မျက်ရည်သည်မြစ်ရည်စီးသကဲ့သို့နေ့ညမပြတ်စီးစေလော့။ကိုမငြိမ်းစေနှင့်။သင်၏မျက်ဆန်ကိုလည်းမငြိမ်းစေနှင့်။ညဥ်ဥယျာဉ်အချိန်၌ထ၍အော်ဟစ်လော့။ထာဝရဘုရား၏မျက်နှာတော်ရှေ့မှာသင်၏နှလုံးကိုရေကဲ့သို့သွန်းလောင်းလော့။ငတ်မွတ်၍ခပ်သိမ်းသောလမ်းဝမှာအားပြက်လျက်နေသောသင်၏သူငယ်တို့ကိုအသက်ချမ်းသာစေခြင်းငှါအထံတော်သို့သင်၏လက်ကိုချီဆန့်လော့။အိုထာဝရဘုရားကိုယ်တော်သည်အဘယ်သူ၌ဤသို့စီရင်တော်မူသည်ကိုကြည့်ရှုဆင်ခြင်တော်မူပါ။မိန်းမသည်မိမိရင်သွေးမိမိချီပိုက်သောသားကိုစားရပါမည်လော။ယဇ်ပုရောဟိတ်နှင့်ပရောဖက်သည်ထာဝရဘုရား၏သန့်ရှင်းရာဌာနတော်၌အသေသတ်ခြင်းကိုခံရပါမည်လော။လူအကြီးအငယ်တို့သည်လမ်း၌မြေပေါ်မှာတုံးလုံးနေရကြပါ၏။အကျွန်ုပ်၏လူပျိုနှင့်အပျိုတို့သည်ထားဖြင့်သေရကြပါပြီ။ကိုယ်တော်သည်အမျက်တော်ထွက်သောနေ့၌သူတို့ကိုမသနားဘဲကွပ်မျက်တော်မူပြီ။ပွဲသဘင်နေ့၌လူတို့ကိုခေါ်ဘိတ်သကဲ့သို့အကျွန်ုပ်ပတ်လည်၌ကြောက်မက်ဘွယ်သောအရာတို့ကိုခေါ်ဘိတ်တော်မူပြီ။ထာဝရဘုရားအမျက်တော်ထွက်သောနေ့၌အဘယ်သူမျှမလွတ်မကျန်ကြွင်းရပါ။အကျွန်ုပ်ချီပိုက်ကျွေးမွေးသောသူတို့ကိုအကျွန်ုပ်၏ရန်သူသည်ဖျက်ဆီးပါပြီ။ခန်းကြီး3အငယ်1မှ18ငါသည်ဘုရားသခင်၏အမျက်တော်ကျိန်လုံးအောက်၌ဆင်းရဲခြင်းကိုခံရသောသူဖြစ်၏။ငါကိုသွေးဆောင်၍အလင်းသို့မပို့မှောင်မိုက်ထဲသို့ပို့ဆောင်တော်မူ၏။အကယ်စင်စစ်ငါကိုတနေ့လုံးအထပ်ထပ်ဒဏ်ခတ်တော်မူ၏။ငါအရေနှင့်အသားကိုဆွေးရိစေ၍ငါအရိုးတို့ကိုလည်းချိုးတော်မူ၏။ငါတစ်ဖက်၌တက်တည်၍ခါသောအရာပင်ပန်းเสียအကြောင်းတို့နှင့်ဝိုင်းတော်မူ၏။တေလွန်သောသူတို့ကိုပြုတတ်သကဲ့သို့ငါကိုမိုက်သောအရပ်၌ထားတော်မူ၏။ငါမထွက်နိုင်အောင်ဝင်းခတ်၍လေးသောတန်ကြိုးနှင့်ချီနှောင်တော်မူ၏။ထိုမျှမကငါသည်ကြွေးကြော်အော်ဟစ်၍ဆုတောင်းတော်လဲငင်းပယ်တော်မူ၏။ငါသွားရလမ်းကို
ကြောက်ထရံနှင့်ပိတ်၍ကောက်သောလမ်းဖြင့်တွားစေတော်မူ၏ငါကိုချောင်းမြောင်းသောဝက်ဝံကဲ့သို့၎င်းမထင်ရှားသောအရပ်၌နေသောခြင်သည်ကဲ့သို့၎င်းဖြစ်တော်မူ၏ငါကိုလမ်းလွဲစေပြီးလျှင်အပိုင်းပိုင်းဖြတ်၍ဖျက်ဆီးတော်မူ၏လေးတော်ကိုတင်၍ပြစ်เสียဆက်เสีย၌ငါကိုထားတော်မူ၏မြားတော်တို့ကိုလည်းငါကြောက်ကပ်ကိုခွင်းစေတော်မူ၏ငါသည်ငါ၏လူတို့တွင်ကဲ့ရဲ့เสียအကြောင်းနှင့်တနေ့လုံးတည်ခြင်းဆိုเสียအကြောင်းဖြစ်ပါသည်တကားခါသောဆေးနှင့်ငါကိုဖြစ်၍ဒေါနနှင့်ရင်မှုစေတော်မူ၏ကြောက်စီရကိုကျွေး၍ငါတော်တို့ကိုချိုးတော်မူ၏မိဘပြာနှင့်ဖုံးတော်မူ၏ငါ၏ဝိညာဉ်ကိုချမ်းသာနှင့်ဝေးစွာရွှေ့တော်မူသောကြောင့်ငါသည်မင်္ဂလာအကြောင်းကိုမေ့လျော့၏တို့ဖြစ်၍ငါသည်ထာဝရဘုရားရှေ့တော်၌အစွမ်းတတ္တိနှင့်မျှော်လင့်เสียအကြောင်းပြည့်လေပြီဟုဆိုရ၏ငယ်19မှ49အကျွန်ုပ်ခံရသောဆင်းရဲညူညင်ခြင်းကို၎င်းဒေါနနှင့်သဲချေအရေကို၎င်းအောက်မေ့တော်မူပါဧကံအမှန်အောက်မေ့တော်မူလိမ့်မည်ထိုသို့အကျွန်ုပ်၏စိတ်နှလုံးသည်ဆင်ခြင်၍တရိယာသောအခါမျှော်လင့်เสียအခွင့်ရှိပါ၏ထာဝရဘုရားသည်တနာတော်မူ၍ကရုဏာတော်သည်မကုန်သောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ဘဲနေကြ၏နာနဲ့တိုင်းကရုဏာတော်အသစ်ကိုခံရကြ၏တစ္ဆာတော်သည်ကြီးမြတ်ပါ၏ငါဝိညာဉ်၏သဘောဟုမူကားထာဝရဘုရားသည်ငါ၏အဖို့ဖြစ်တော်မူ၏ထိုကြောင့်ကိုရော့ကိုငါမျှော်လင့်ပါ၏ကိုရော့ကိုမျှော်လင့်သောသူနှင့်ကိုရော့ကိုရှာသောသူ၏စိတ်ဝိညာဉ်အားထာဝရဘုရားသည်ကျေးဇူးပြုတော်မူ၏ကယ်တင်တော်မူမည်ဟုမျှော်လင့်လျက်ငြိမ်ဝပ်စွာစောင့်၍နေကောင်း၏လူသည်အသက်ပြိုစဉ်အခါတဘိုးကိုထမ်းကောင်း၏တဘိုးကိုတင်တော်မူသောကြောင့်တယောက်တည်းထိုင်၍ငြိမ်ဝပ်စွာနေစေမျှော်လင့်เสียအခွင့်ရှိကောင်းရှိလိမ့်မည်ဟုထင်လျက်မိမိနှုတ်ကိုမြေမှုန့်၌ကပ်စေရိုက်သောသူအားမိမိပါးကိုပေး၍ကဲ့ရဲ့ပြစ်တင်ခြင်းနှင့်ပြည့်ဝစေအကြောင်းမူကားထာဝရဘုရားသည်အစဉ်စွန့်ပစ်တော်မမူတတ်ဝမ်းနည်းစေတော်မူသောလေကရုဏာတော်များပြားသည်နှင့်ညီတနာတော်မူလိမ့်မည်ဆင်းရဲစေခြင်းသောစိတ်နှင့်လူသားတို့ကိုညှင်းဆဲ၍ဝမ်းနည်းစေတော်မူသည်မဟုတ်ချုပ်ထားသောပြည်သားအပေါင်းတို့ကိုခြေနှင့်နင်းကြိတ်ခြင်းအမှုလူခံတိုက်သောတရားကိုအမြင့်ဆုံးသောဘုရားမျက်မှောက်၌ဖျက်ခြင်းအမှုသူတစ်ပါးကိုမတရားသဖြင့်ရှုံးစေခြင်းအမှုတို့ကိုထာဝရဘုရားနှစ်သက်တော်မမူထာဝရဘုရားမှားထားတော်မမူဘဲအဘယ်သူသည်ပြော၍တစုံတစ်ခုကိုဖြစ်စေနိုင်သနည်းအမြင့်ဆုံးသောဘုရား၏နှုတ်တော်ထွက်ရှိသည့်အတိုင်းမင်္ဂလာနှင့်အမင်္ဂလာဖြစ်တတ်သည်မဟုတ်လောအသက်ရှင်သောလူတော်ဝါသည်အဘယ်ကြောင့်မြည်တမ်းရမည်နည်းမိမိဒုစရိုက်အပြစ်ကြောင့်မြည်တမ်းရမည်လောငါတို့သည်ကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့ကောင်းကင်ဘုံ၌ရှိတော်မူသောဘုရားသခင်ထံတော်သို့နှလုံးနှင့်လက်တို့ကိုချီကြွကြကုန်အံ့အကျွန်ုပ်တို့သည်ပြစ်မှားပုန်ကန်မိပါပြီကိုယ်တော်သည်အပြစ်လွတ်တော်မမူပါအမျက်တော်ထွက်၍မျက်နာလွှဲတော်မူ၏တဖန်အကျွန်ုပ်တို့ကိုလိုက်၍ကရုဏာမရှိဘဲကွပ်မျက်တော်မူ၏အကျွန်ုပ်တို့ပဌနာစကားသည်အထံတော်သို့မပေါက်နိုင်အောင်မိုးတိမ်ဖြင့်ကိုကွယ်ကာတော်မူ၏အကျွန်ုပ်တို့ကိုလူမျိုးတို့တွင်လှဲပစ်သောဓမြက်ချေအမိုက်ကဲ့သို့၎င်းယွန်စရာအရာကဲ့သို့၎င်းဖြစ်စေတော်မူ၏ရန်သူအပေါင်းတို့သည်အကျွန်ုပ်တို့တစ်ဖက်၌နှုတ်ကိုဖွင့်ကြပါ၏အကျွန်ုပ်တို့သည်ကြောက်လန့်ပွေသောအရာထဲသို့၎င်းတွင်ထဲသို့၎င်းတုတ်တင်ပယ်ရှင်းဖြစ်စည်းခြင်းထဲသို့၎င်းရောက်ကြပါပြီအငယ်48မှ66ငါ၏လူမျိုးသူတို့သမီးပျက်စီးသောကြောင့်ငါမျက်စိသည်မြည်ရည်ဖြစ်၍စီးလျက်ရှိ၏ထာဝရဘုရားသည်ကောင်းကင်ကငုံကြည့်၍ရှုမှတ်တော်မမူမီတိုင်အောင်ငါမျက်ရည်သည်ကျ၍အစင်မပြတ်ယိုစီးလျက်ရှိ၏ငါ၏မြို့သမီးအပေါင်းတို့အတွက်ကြောင့်
ငါမျက်စိသည်ငါနှလုံးကိုပူစေတတ်၏အကြောင်းမရှိဘဲငါကိုရံပက်ပြုသောသူတို့သည်ငှက်ကိုလိုက်၍ရှာတကဲ့သို့ငါကိုလိုက်၍ရှာကြ၏မြေတွင်၌ငါအသက်ကိုဖြတ်၍ငါအပေါ်မှာကြောက်ကိုတင်ထားကြ၏ငါခေါင်းကိုရေလွှမ်းမိုးသည်ဖြစ်၍ငါသည်ဆုံးရှုံးပြီဟုဆိုရ၏အိုထာဝရဘုရားနက်သောမြေတွင်တဲကအကျွန်ုပ်သည်ကိုယ်တော်၏နာမကိုခေါ်ပါ၏အကျွန်ုပ်ခေါ်သံကိုကြားတော်မူသည်ဖြစ်၍အကျွန်ုပ်ညည်းတွားအော်ဟစ်သောအခါနားတော်ကိုလွှဲတော်မမူပါနှင့်အကျွန်ုပ်သည်ကိုယ်တော်ကိုအော်ဟစ်သောအခါကိုယ်တော်သည်ချဉ်းကပ်တော်မူ၍မကြောက်နှင့်ဟုမိန့်တော်မူပြီ။အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်အသက်နှင့်ဆိုင်သောအမှုကိုစောင့်၍ရွေးနှုတ်တော်မူပြီ။အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်ခံရသောညှဉ်းဆဲခြင်းကိုမြင်တော်မူပြီ။အကျွန်ုပ်အဖို့တရားစီရင်တော်မူပါ။သူတို့သည်အကျွန်ုပ်ကိုရန်ငြိုးဖွဲ့သမျှနှင့်မကောင်းသောအကြံရှိသမျှကိုကိုယ်တော်မြင်တော်မူပြီ။အိုထာဝရဘုရားသူတို့ကဲ့ရဲ့သောအကြောင်းနှင့်မကောင်းသောအကြံရှိသမျှကို၎င်းအကျွန်ုပ်တစ်ဖက်၌ထသောသူတို့၏အပြစ်တင်ခြင်းအကျွန်ုပ်တစ်ဖက်၌တနေ့လုံးကြံစီခြင်းတို့ကို၎င်းကိုယ်တော်ကြားတော်မူပြီ။သူတို့ထိုင်ခြင်းထခြင်းကိုကြည့်ရှုတော်မူပါ။အကျွန်ုပ်သည်သူတို့တည်ခြင်းဆိုเสียအကြောင်းဖြစ်ပါ၏။အိုထာဝရဘုရားသူတို့ကျင့်သောအကျင့်နှင့်လျောက်အကျိုးအပြစ်ကိုဆက်ပေးတော်မူပါ။သူတို့စိတ်နှလုံးကိုခိုင်မာစေ၍ကျိန်တော်မူပါ။အမျက်တော်ထွက်၍သူတို့ကိုညှဉ်းဆဲသဖြင့်ထာဝရဘုရား၏မိုဃ်းကောင်းကင်အောက်မှသုတ်သင်ပယ်ရှင်းတော်မူပါ။ခန်းကြီး၄အငယ်၁မှ12ရွှေသည်အလွန်သန်းညိုသည်တကားအကောင်းဆုံးသောရွှေသည်အလွန်ဖောက်ပြန်သည်တကားတန်ရှင်းသောကျောက်တို့သည်ခတ်သိမ်းသောလမ်းဝတို့၌ဖျိုဖျဲကွဲပြားလျက်ရှိကြ၏အမျက်ဆုံးသောရွှေနှင့်အမျှအလွန်အဖိုးထိုက်သောဇိအုန်မြို့သားတို့ကိုအိုးဒိန်သမားလုပ်သောမြေအိုးကဲ့သို့မှတ်တတ်သည်တကားမြေခွေးမတို့ပင်မိမိတို့သားငယ်တို့အားနို့သီးကိုပေး၍နို့တိုက်တတ်၏ငါ၏လူမျိုးသူတို့သမီးမူကားတော၌နေသောကလအုပ်ငှက်ကဲ့သို့ကြမ်းကြုတ်သောသဘောရှိ၏နို့ဆိုကလေးသည်နို့ငတ်သောကြောင့်ရှာသည်အာကောင်၌ကပ်လျက်ရှိ၏သူငယ်တို့သည်မုန့်ကိုတောင်း၍အဘယ်သူမျှမပေးကောင်းမွန်စွာစားတတ်သောသူတို့သည်ကိုးကွယ်ရာမရှိလမ်း၌နေကြ၏နီမောင်းသောအိယာပေါ်မှပျော်မွေ့ဘူးသောသူတို့သည်နောက်ချေးပုံကိုဖဲ့ရကြ၏အဘယ်သူမျှအားမထုတ်ဘဲချက်ချင်းပျက်စီးခြင်းသို့ရောက်သောတောတို့မြို့ခံရသောအပြစ်ဒဏ်ထက်ငါ၏လူမျိုးသူတို့သမီးခံရသောအပြစ်ဒဏ်သည်သာ၍ကြီးပေ၏သူ၏မူးမတ်တို့သည်မိုးပွင့်ထက်တန့်ရှင်း၍နို့ရည်ထက်လည်းဖြူကြ၏သူတို့အသားသည်ကြောက်နီထက်နီ၏သွေးကြောလည်းနီလာနှင့်တူ၏ယခုမူကားသူတို့အဆင်းသည်မှောင်မိုက်ထက်မဲသည်ဖြစ်၍လမ်း၌မထင်ရှားသူတို့အရေးသည်အယိုး၌ကပ်၍ထင်းကဲ့သို့သွေ့ခြောက်လေ၏ဓာဖြင့်သေသောသူသည်ငတ်မွတ်၍သေသောသူထက်သာ၍မင်္ဂလာရှိ၏ငတ်မွတ်၍သေသောသူသည်အသီးနှံပြက်ခြင်းအပြင်ထိုးဖောက်၍ပိန်ကြုံရ၏စိတ်ကျင်နာတတ်သောမိန်းမတို့သည်မိမိတို့သားကိုပင်ပြုတ်ရကြ၏ငါ၏လူမျိုးသူတို့သမီးသည်ပျက်စီးသောကာလ၌မိမိတို့သားကိုပင်စားရကြ၏ထာဝရဘုရားသည်အမျက်တော်ကိုစုံလင်စေတော်မူပြီးပြင်းစွာသောအမျက်တော်အရှိန်ကိုလွှတ်တော်မူပြီးဇိအုန်မြို့ကိုမီးရှို့၍မြို့ရိုးအမြစ်တိုင်အောင်လောင်စေတော်မူပြီးရန်ပြုသောသူနှင့်စစ်တိုက်သောသူသည်ယေရုရှလင်မြို့တကားအတွင်းသို့ဝင်နိုင်သည်ဟုလောကီရှင်ဘုရင်နှင့်လောကီတရဝါဇုံတယောက်မျှမယုံကြအငယ်73မှ22ယေရုရှလင်မြို့အလယ်၌ဖြောင့်မတ်သောသူတို့ကိုတတ်တတ်သောမြို့သားပရောဖက်တို့၏ဒုစရိုက်များနှင့်ယဇ်ပုရောဟိတ်တို့၏အပြစ်များကြောင့်ဤအမှုသည်ရောက်လေပြီထိုသူတို့သည်အယူကဲ့သို့လမ်း၌လှည့်လည်၍လူအသွေးနှင့်လူသောကြောင့်သူတို့အဝတ်ကိုအဘယ်သူမျှမထိဝံ့သွားကြမစင်ကြယ်သောသူတို့သွားကြမထိကြနှင့်ဟုသူတစ်ပါးတို့သည်ဟစ်တတ်ကြ၏အဝေးသို့ပြေး၍အရပ်ရပ်သို့လှည့်လည်ရသောအခါ
သာသနာပလူတို့ကသူတို့သည်မတဲမနေရဟုဆိုတတ်ကြ၏ထာဝရဘုရားသည်အမျက်တော်ထွက်၍သူတို့ကိုကွဲပြားစေတော်မူပြီးသူတို့အမှုကိုကြည့်ရှုတော်မမူသူတစ်ပါးတို့သည်လည်းယဇ်ပုရောဟိတ်တို့ကိုမယူသေးအသက်ကြီးသူတို့ကိုအာမနာဘဲနေကြ၏ငါတို့သည်ရှိစဉ်တွင်မဆမည်သူကိုမျှော်လင့်၍မမြင်ရကြမကယ်တင်နိုင်သောလူမျိုးကိုကင်းစင်ပေါ်မှာအကျိုးမရှိဘဲစောင့်ကြပြီငါတို့သည်လမ်း၌မသွားရမည်အကြောင်းငါတို့ခြေရာကိုလိုက်ရှာကြ၏ငါတို့သည်ဆုံးချိန်နီးပြီအသက်ရှင်ရသောကာလစေပြီဆုံးချိန်ရောက်လေပြီငါတို့ကိုလိုက်၍ရှာသောသူတို့သည်မိုးကောင်းကင်ရွှေလင်းတထက်သာ၍လျင်မြန်ကြ၏တောင်ရိုးပေါ်မှလိုက်ရှာကြ၏တော၌လည်းချောင်းမြောင်းကြ၏ငါတို့ထွက်သက်ဝင်သက်တည်းဟုသောထာဝရဘုရားပေးတော်မူ၍ဘိသိက်ခံသောအရှင်ကိုသူတို့သည်မြေတွင်း၌ဖမ်းမိကြပြီထိုအရှင်၏ဘုန်းတော်ကိုခိုလုံ၍ငါတို့သည်သာသနာပလူတို့တွင်အသက်ချမ်းသာရလိမ့်မည်ဟုအထက်ကဆိုတတ်ကြ၏ဥဇပြည်၌နေသောဧဒုံတို့သမီးဝမ်းမြောက်ရွှင်လန်းလောဖလားတော်သည်တင်ရှိရာသို့ကူးသွားလိမ့်မည်တင်သည်ရစ်မှု၍အဝတ်အချီးစီးရှိရလိမ့်မည်အိုဇိအုန်တို့သမီးတင်ခံထိုက်သမျှသောအပြစ်ဒဏ်ကုန်ပြီတင်သည်နောက်တဖန်တိမ်သွာခြင်းကိုမခံရအိုဧဒုံတို့သမီးတင်ပြုသောဒုစရိုက်ကိုစစ်ကြော၍တင်၏အပြစ်ကိုဖော်ပြတော်မူမည်ခန်းကြီး9အငယ်1မှ30အိုထာဝရဘုရားအကျွန်ုပ်တို့၌ရောက်သောအမှုကိုအောက်မေ့တော်မူပါအကျွန်ုပ်တို့ခံရသောကဲ့ရဲ့ခြင်းကိုကြည့်ရှု၍ဆင်ခြင်တော်မူပါအကျွန်ုပ်တို့အမွေခံရမည်သည်တပါးအမျိုးသားလက်သို့၎င်းနေရအိမ်တို့သည်လည်းတကြွတနိုင်ငံသားတို့လက်သို့၎င်းရောက်ပါပြီအကျွန်ုပ်တို့သည်မိဘမရှိသောသူငယ်ဖြစ်ကြပါ၏အဖဆုံးပါပြီအမိသည်မုတ်ဆိုးမကဲ့သို့နေရပါ၏ငွေပေးမှရေကိုတောက်ရပါ၏ထင်းကိုလည်းဝေရပါ၏တဘိုးကိုအစဉ်ထမ်းရပါ၏မရက်မနေဘဲလုတ်ကန်ရပါ၏စားစရာကိုရခြင်းငှာအေဂုရုပြည်သားအာရှုရိပြည်သားတို့၌ကျွန်ခံရပါ၏ဘိုးဘေးတို့သည်ပြစ်မှား၍တည်ပြီးမှအကျွန်ုပ်တို့သည်သူတို့အပြစ်များကိုခံရပါ၏သူကျွန်တို့သည်အကျွန်ုပ်တို့ကိုအုပ်ဆိုးကြပါ၏သူတို့လက်မှအဘယ်သူမျှမကယ်မနှုတ်ပါတော၌ဓာဘေးနှင့်တွေ့၍အသေးခံလျက်စားစရာကိုရှာရကြပါ၏မွတ်သိပ်ခြင်းအရှိန်ကြောင့်အကျွန်ုပ်တို့၏အရေးသည်မီးဖိုကဲ့သို့မဲပါ၏အငယ်7မှ22ဇိအုန်မြို့၌မိန်းမများကို၎င်းယုဒမြို့ရွာတို့၌မိန်းမပျိုများကို၎င်းအဓမ္မပြုကြပါ၏မူးမတ်တို့ကိုလက်ဖြင့်ဆွဲထားကြပါ၏အသက်ကြီးသောသူတို့ကိုလည်းမယိုသေးကြပါလူပျိုတို့သည်ကြိတ်ဆုံကိုထမ်းရကြပါ၏သူငယ်တို့သည်လည်းထင်းအောက်မှလဲရကြပါ၏အသက်ကြီးသောသူတို့သည်မြို့တကားဝ၌၎င်းလူပျိုတို့သည်ပွဲသဘင်၌၎င်းကွယ်ပြောက်ကြပါ၏အကျွန်ုပ်တို့သည်နှလုံးရွှင်လန်းခြင်းပြတ်၍ကခြင်းအရာ၌ညီးတွားခြင်းရှိကြပါ၏အကျွန်ုပ်တို့ဆောင်းသောတရဖူသည်ကြပါပြီအကျွန်ုပ်တို့ပြစ်မှားသောကြောင့်အမင်္ဂလာရှိကြပါ၏ထိုကြောင့်အကျွန်ုပ်တို့သည်စိတ်ပြည့်ကြပါပြီထိုအပြစ်ကြောင့်မျက်စိတို့သည်လည်းမွဲကြပါ၏လူစိတ်ညံလျက်ရှိသောဇိအုန်တောင်ပေါ်မှမြေခွေးတို့သည်တွာလာကြပါ၏အိုထာဝရဘုရားကိုယ်တော်သည်နိစ္စအမြဲတည်တော်မူ၏ပလင်တော်သည်လည်းထာဝရပလင်ဖြစ်ပါ၏ကိုယ်တော်သည်အဘယ်ကြောင့်အကျွန်ုပ်တို့ကိုအစဉ်မပြတ်မေ့လျော့တော်မူသနည်းအဘယ်ကြောင့်ကာလကြာမြင့်စွာစွန့်ပစ်တော်မူသနည်းအိုထာဝရဘုရားအကျွန်ုပ်တို့ကိုအထံတော်သို့လှည့်စေတော်မူပါတို့ပြုလျင်အကျွန်ုပ်တို့သည်ပြန်၍လာကြပါမည်ရှေးကာလကဲ့သို့အကျွန်ုပ်တို့ကာလကိုအသစ်ပြုပြင်တော်မူပါအကယ်၍ကိုယ်တော်သည်အကျွန်ုပ်တို့ကိုရှင်းရှင်းပယ်တော်မူမည်လောပြင်းစွာအမျက်ထွက်တော်မူမည်လောပရောဖက်ယေရမိမြည်တမ်းသောစကားပြီး၏